အားလုံးပဲမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမဦးစာရေးသားထားတဲ့ရွှေမျက်နှာသခင်မရဲ့စာသင်ပါအောင်တင်ဆက်ပေးမှာဖြစ်ပါတယ်။နောက်တစ်နေ့ရောက်တဲ့အခါမှာဘမောင်ရဲ့တည်င်းဖြစ်မှုကြောင့်ငတိုးကြုံခဲ့ရဖြစ်ခွာတရွာလုံးပြန့်နှံ့သွားတယ်။ရွာသူတချို့ဟာတကြီးအိုင်များတင်စီသွားရင်ကျုပ်တို့ရွာမှာအပမိနေပြီတကြီး။ဒါဟာမိဝေခလေးအမွာမေလို့ဖြစ်ရတာ။ငတိုးရညယူပြက်မှာ၆လက်ခံရတဲ့တော့ယူပြက်အလွန်မှာတင်းကြကုန်မရှိတာ။ငါတို့ကိုချက်လန့်တာလူပြိုးကြီးငဖဲပဲဖြစ်ရမယ်။တငယ်ချင်းအရင်ဖြစ်တဲ့ငါတို့တော်လှန့်နေပြီဆိုတော့မကြငယ်တရားလုံးလှန့်တော့မှတေးကြတယ်ရှင်။ဟုတ်တယ်ရှင်။ဟိုဘက်ရွာလှဆန်လဲမျက်နှာဝါကြီးဆိုပြီးအဲ့ဒီယူပြက်မှာပဲလှည့်ပြေးခဲ့ရမလား။မိဝေနဲ့ငဖဲတို့ဟာလူတို့ကြောက်ပြီးတော့တေးအောင်ချက်လန့်နေပြီတကြီး။မဖြစ်နိုင်ပါဘူး။အေးကျုပ်တို့တကားဆောင်တဲ့ကိုရောရွှေမျက်နှာသခင်ပါပါပတ်တာထားပြီပဲ။ဒါရီယာတိုက်ဆိုင်မှုတွေပဲဖြစ်မှာပါ။အဲ့အခါမှာရွာသူအဖွားအိုကဟဲ့အိုင်မြတဲ့မိဝေနဲ့ငဖဲဟာနာမကျန်းဖြစ်ရာတေးခဲ့တဲ့လူမဟုတ်ဘူးစိုင်းမစင်ပုံမစင်အကောင်းရံနေတေးခဲ့ကြတာဒီလိုတေးခြင်းမျိုးတချို့ကအစိမ့်တေးရတယ်လို့တမုတ်ကြတယ်မလားအခုရွာထဲမှာဘာဖြစ်နေလဲညှိသိရလားတရွာလုံးမိဝေနဲ့ငဖဲတို့လေယာဉ်နဲ့မစင်နိုင်အောင်ကြောက်လန့်ကုန်ပြီဟဲ့စပားစေးကြလို့ဝမ်းရေးခက်ခဲရတဲ့အချိန်မှာတစိတေးရဲ့ကြောက်လန့်လို့လေယာဉ်မစင်နိုင်တရွာလုံးငတ်သိဖို့ပဲရှိရတယ်ညီရဟော်ရီမြေခဲတွင်းရွာရဲ့လူကြီးတယောက်ပဲအေးညီပါလို့ရမလဲဆိုတာတေးချစဉ်းစားပါငယ်တငယ်ချင်းဖြစ်သူကိုအာမြတဲ့မျက်နှာကိုကြည့်ရင်ပြောလိုက်တယ်သူမရဲ့စကားကြောင့်အာမြတဲ့အချိန်ကြောင်ငြိမ်သက်သွားတယ်ရွာသူတို့ပြန်လွတ်ပြီးတော့သူမတယောက်တည်းတွေးတောနေလိုက်တယ်အဲ့နောက်မှာတော့ခြံတကားကိုပယ်ရင်ရွာလန်းအတိုင်းရှောက်ခဲ့တော့တယ်အာမြတဲ့တရားရွာမြောက်ပိုင်းရဲ့အစွန်ပိုင်းကိုဥတီရှောက်သွားနေရဲ့အစွန်ဆုံးရှိခြေရန်ရှိပြင်အောင်အိမ်လေးရဲ့ခြံဝန်းရှိရောက်တော့နတ်စော်မိပန်နတ်စော်မိပန်လို့အတန်ပြုတ်လိုက်တယ်နတ်စော်မိပန်တရားအပြေးထွက်လာရင်အလိုတော့ကြာတာမှုကျတော့အမြတဲ့ကိုယ်ကကြိုးအိမ်ကိုရောက်လာပါလားလူလို့ခေါ်ကလည်းရရဲ့သားနဲ့ရွာထဲမှာဖြစ်ပျက်နေတဲ့အကြောင်းတွေနင်သိရမလားမိပန်ဒါကြောင့်ငါလာခဲ့ရတာအမြတဲ့ရဲ့စကားကြောင့်နတ်စော်မိပန်ကမျက်နှာပြက်သွားပြီရွာထဲမှာဖြစ်ပျက်နေတဲ့အကြောင်းဆိုတာမိဝေနဲ့ငဖဲတို့ခြောက်လန့်တဲ့အကြောင်းလားတကြီးကျိုးကနှစ်ပဲနိုင်တာနော်တစီတရဲတော့ဘလို့မှမနိုင်ဘူးတော့ကျုပ်တော်မိဝေနဲ့ငဖဲကိုကြောက်လို့တဖက်ရွာနဲ့တင်မို့ဖိတ်တာတော့မတွားရဲဘူးတော့ရိုးပြက်ကြီးကိုဖျက်သွားရမှာကြောက်လုံးလို့တော်ဦးစားအညာတင်ကိုအချီကျိုးအဖြူတွေလှမ်းပေးရင်ဟောဒီအချီကျိုးတွေကိုအညာတင်စိတ်ထားကြဖြီးလို့မရထုံဖွဲလိုက်ပါလို့ပြောတယ်အညာတင်ကဘလို့မှဖြီးလို့မရထုံဖွဲလိုက်တယ်အချီကျိုးတည်တည်များများကိုရှုပ်ထွေးအောင်ထုံဖွဲရတဲ့အတွက်အမြတ်တရဲ့မျက်နှာတစ်ခုလုံးချွေးစွေပြန်လာတယ်။ပြီးရဲ့အခါဒေါ်ဦးစားကအချီတော်လမ်းယူလိုက်တယ်။လက်နှစ်ဖက်နဲ့ဆုပ်ကံပြီးတော့လက်ကုပ်ပစနာတည်ရင်တတူတူရေရွတ်လိုက်တယ်။ကျိုးထုံးလက်နဲ့ဟိုဘက်တိပဲလွဲပြောင်းပြီးရင်ကောင်းတဲ့အိမ်နဲ့အုံးလိုရေရွတ်တယ်။လက်နှစ်ဖက်နဲ့ထပ်ပြီးဆော့ကစားပြတဲ့အခါမှာကျိုးထုံးကိုအမြတ်တင်ကိုလှမ်းပေးရင်အခုအမြတ်တင်လက်မှာရောက်နေတာကျိုးထုံးမဟုတ်ဘူးကြည့်လိုက်ပါဟင်ကနေထိတ်တလဲရေယူလိုက်တယ်။ရှုပ်ထွေးအောင်ကြည့်ထားတဲ့ကျူတော်ဟာတပင်ချင်းဆွဲဆွဲထားသလိုဖြောင့်ဆင်းနေတယ်။အခုအိုင်မြတဲ့လက်မှာရှိနေတဲ့အချီကျူတွေဟာ12ကျူတတိရှိတယ်။ကျုံနမယ်ရှိမှရှိနေတဲ့12ကျူဆိုတာကျူပြတာလက်လက်ကိုနှစ်ချိုက်ကြတဲ့အနေနဲ့ရရကပြိသက်တွေပြီးခဲ့တဲ့နာမည်။20ကျူဒေါ်အိုစာဆိုတာလက်လက်ပညာနဲ့တယောက်သားဖြစ်တယ်။ဒေါ်အိုစာရဲ့ရှင်ပြမှုကြောင့်အမြသင်နားလေသဘောပေါက်သွားပြီအမအရဲ့ပညာကိုတကယ်ကိုလေးစားမိပါတယ်တကယ်တော့လက်လဲဆွဲပညာရတိတ်မြောင်နဲ့နဲ့လွေမြောင်နဲ့ခက်ခဲတဲ့ပညာရဲဆိုတာကျုံနားလေသွားပါပြီဒါနဲ့အမအရဘယ်များခီးစမှာလဲရှင်ကျုပ်ပကံကိုသွားမလို့ညီလို့တတိယစိတ်နဲ့ဒီရောက်ခဏဝင်နေတာပါရောက်တုံးရောက်ခိုက်ကြကြလေးနေပါလားအမအရလိုအပ်တဲ့အကူညီရှင်လေပြောပါပြောမဲ့တာပြောရတာအမအယူရမှာရှိတဲ့အချိန်လေးမှာကျုပ်အိတ်ဝဲမှာကြည်နိုင်ပါမလားမသိဘူးကျုပ်ဘဝမှာအခုချိန်လာစိတ်ညစ်ပွေကောင်းတဲ့အဖြစ်မျိုးတခါမှမကြုံဘူးဒေါ်ဦးစားမျက်မှောင်ကြုံရင်ကျုပ်သိခွင့်ရှိမလားပြောပြပါလားအိုင်မြတင်ဟာစိတ်မသက်မသာနဲ့တပြင်းချရင်မိနေတဲ့မိဝေနဲ့လူပြိုးကြီးငဖဲတို့အကြောင်းပြောပြလိုက်တော့တယ်ညီငယ်တွင်းရွာလေးရဲ့ညာချမ်းဟာပကတိတိတ်ဆိတ်နေတယ်အဲ့ဒီအချိန်မှာပဲရွာမြောက်ပိုင်းရှိနတ်စော်မိဆိုရဲ့အိမ်ထဲကပြည့်စွေပြပောက်အတန်တွေကျဲလောင်စွာထွက်ပေါ်လာတယ်။အ
အနီးအနားပတ်ဝန်းကျင်အိမ်တွေမှာအထိတ်တလန့်ဖြစ်သွားပြီးတော့နတ်ဆော်ရဲ့အိမ်ကိုပြေးလာကြတယ်။နတ်ဆော်မိဘရဲ့ကျန်းကိုတပြန့်ပြန့်ရိုက်ပြီးထူးနှက်လိုက်တဲ့အတန်ကြောင့်ရွာသားတွေခေါင်းနှပန်းကြီးသွားတယ်။ဟဲ့မိဘဘာရီမကျေနပ်တာလဲ။ဘသူ့ကိုလဲ။ဘာလဲဟဲ့ငေါ့ချက်ချင်းတောင်းမယ်စမ်း။နှုတ်တရလုံးကင်ထည့်လိုက်မယ်။နတ်ဆော်မိဘရဲ့မျက်လုံးပြူပြီးပြောလိုက်တဲ့စကားကြောင့်ရွာသူတွေယဉ်ထိတ်သွားတယ်။အမလီကင်တော့မကင်ပါနဲ့ရှင်အမိုင်မဲလေးတွေမသိလို့ပြောမိရပါအခုကြွာလာဖဲနဲ့ကြည်များလဲရှင်အမိန်ရှိပါဖေဟာရွာသူရဲ့လက်အုပ်လေးချီပြီးပစိထုတ်တာပြောလိုက်တဲ့စကားကြောင့်မိပန်ဟာဟောရီပကံမြေတကြောအပိုင်ဆိုးနေရဲ့ရွှေမျက်နှာဟဲ့ရွှေမျက်နှာနင်တို့တွေ့ရလို့မကြိတ်နေဘူးဟိတောင်းမမာတဲ့သခင်မရဲ့တမီးတော်တို့ဘာများအမလုံးမိလို့ပါလဲအမိန်ရှိပါရှင်အေးနင်တို့မာရမှာအကြီးပဲအကြီးမှားခဲ့တာနင်တို့ရွာမှာလမိုင်းတွေတောင်းချမ်းပြီးတော့ထိတ်လန့်ဝဲကြုံနေပြီမလားဟိုဟိုပါတဲ့တခင်မရဲ့မသိလို့မို့လဲမသိလို့မို့ချက်စွာပြူမားခဲ့တာရှိရင်ခွန့်လို့ပေးပါတခင်မရှင်ရွာသူတွေအဲ့လိုပြောနေစိမ့်ပါပဲကျန်တဲ့သူတွေကတကြီးအိမ်ကိုပြေးသွားပြီတကြီးဟိဟိုမှာနတ်စော်ကြီးနတ်ပူးနေပြီအာမြတဲ့တရားထိုးအတန်ကြောင့်အင်မွားကနေအပြေးအလွှာဆင်းလာရင်ဟာနှုတ်ဝင်နေရဟုတ်လားဘာနဲ့လဲတခြားနဲ့မဟုတ်ဘူးကျုပ်တို့ယုံကြည်အားထားတဲ့ရွှေမျက်နှာသခင်မှာဝင်နေတာတော့ဒီစကားကြောင့်အမြသင်ဟာအကြီးအကျယ်စိတ်လှုပ်ရှားသွားပြီးနတ်ဆော်ရဲ့အိမ်ဘက်ကိုအသေးအတန်ပြေးထွက်ခဲ့တယ်အမြသင်တယောက်နတ်ဆော်မိဘရှိမှကြုံကြုံလေးထိုင်ပြီးအမင်းရှိပါအမတော်နှမတော်ရရွာလူကြီးတယောက်ပါရွာသားတွေဘာအပြစ်များကျူးလွန်ခဲ့လို့လဲနင်တို့ငါရဲ့လေးပင်တိုင်းနဲ့ကောမှာပွဲတင်တော့လိုအပ်ချက်ရှိတယ်။ဒါကြောင့်မကျေနပ်တာ။နင်တို့တရွာလုံးမှာရှိရမကောင်းဆိုးရရောထကြွတောင်းချံလုတ်ပစ်လိုက်တာ။ဘာမှတ်လဲ။ဒီလိုတော့မလုတ်ပါနဲ့သခင်မရဲ့လိုအပ်ချက်တွေတရွာလုံးကူစားနှမတော်တောင်းမှန်ပါတယ်။သခင်မကျေနပ်အောင်နှမတော်တို့ဘာများပြန်လုပ်ပေးရမလဲ။စတေးမှုပြုပေးမှကျေနပ်နိုင်မယ်။ပြစ်ဒဏ်ရကြတဲ့နေဝင်တရောအချိန်တခုမှာစတိဝဲလုတ်ပြီးမှငါကြည်နေမယ်ဘလို့လုတ်ရမလဲဆိုတာရှင်းအောင်အာယုံပေးမယ်မဟုတ်လို့တော့တရားလုံးလူစိတ်ပြောက်လမိုင်းစိတ်နောက်ဖို့တာပြင်ထားပြီးတော့အဲ့လိုပြောပြီးတော့ကျန်းပေါ်ကလေးကျသွားတယ်ရွာသူရဲ့နတ်ဆော်မိဘဟောဆွဲလုတ်သူလုတ်ရက်ခတ်သူခန့်နဲ့ဖြာများကုန်တယ်အမလီနော်ပူလိုက်တာဟဲ့ငါ့ကိုနန်ချင်းတဲ့ကဘာနဲ့လဲရွှေမျက်နှာသခင်မှာတော့ဟိုတလောကလုတ်တဲ့ကရော့ဝယ်မှာလိုအပ်ချက်ရှိလို့တဲ့ဒါကြောင့်ရွာအောင်နှောက်တာတဲ့တော့နတ်ဆော်မိပန်ကအိုင်မြတင်တာတူးကတ်သွားပြီသခင်မဘာတွေမိန့်သွားလဲအိုင်ညာတင်စတိပွဲလုတ်ပြီးမှကြည်နေမယ်အဲ့ဒါဘာအထိပ္ပယ်ဆိုတာငါနားမလဲဘူးနင့်ကိုအာယုံချပေးမယ်လို့လည်းပြောသွားတယ်မြေခဲတွင်ရွာလုံးကျွတ်မြလူအုပ်ကြီးကနတ်ဆော်မိပန်ရဲ့ချင်ဝါနဲ့ရောက်နေသလိုတယောက်တပတထိုးတန်တွေနဲ့စီနေသလိုအိမ်ပေါ်မှာလည်းအပြည့်သူတို့အားလုံးနှက်ကန်ခံရမယ့်အကြောင်းကြောင့်အရေးအကြီးတုံ့လုံနေတယ်လို့စတိစင်းနဲ့ပတ်သက်ပြီးတော့တယောက်တမျိုးထင်ကြီးပြီးပြောနေချိန်မှာစနတ်ကျိုးထော်ဦးစာအိမ်ခန်းထဲထွက်လာရင်စတိတယ်ဆိုတာရှေးမြင့်မပင်နဲ့လက်ထက်ကလေးကဖျားတေကြောင်းဆောက်ရှေးရင်းရေကန်တူးတဲ့အခါမှာနှစ်ပါးသားချင်းတွေလှုပ်တဲ့အခါမှာလှုပ်လိလှုပ်ထားရှိရဲ့အစင်လာတခုဟောရီပကံမြေတကြောမှာ16အဆူအပိုင်းတွေကမဟာကီရိုနဲ့ကိုးကွယ်ပါတာမို့ဟာအထင်အရှားဖြစ်သွားခဲ့တာမဟာကီရီနန်းဆိုတာဟောရီတရာလုံးယုံကြည်အားထားနေရဲ့တရပါတကားကိုစောက်လျှောက်တဲ့ဦးတင့်တယ်နဲ့ရွှေမျက်နှာသခင်ပါဆိုတဲ့တောင်ဆောင်နဲ့သမီးသူတို့နှစ်မောင်နှမကိုမဟာတရီနန်းလို့ခေါ်ဝေါ်ကြတယ်ဟမ်ဒါဆိုရွှေမျက်နှာသခင်ပါနဲ့နှမင်းရဆက်ဆက်မှုရှိတာပေါ့အစဉ်အဆက်ယုံကြည်ခဲ့ပေမဲ့ဒီလောက်ထိသိမသားဘူးအဖွားတင်ပြပြပြီးပါမြမာရဲ့ရှေးသမိုင်းမှာမဟာကီဝိနာမင်းနဲ့ပြည်သူအားလုံးတသားတည်းကိုကွယ်ပါတာခဲ့တဲ့ထူးခြားတဲ့နဲ့တချို့ကလည်း38မင်းနဲ့ဆင်ရင်ရမဟာကီဝိနာကိုနှစ်တွေ့ရဲ့အကြီးအကဲလို့ဆိုကြတယ်မဟာကီဝိနာကိုပကံခိသီလေကြောင့်မင်းလက်ထက်ကယုံကြည်ခဲ့တယ်လို့မင်းကြီးကနှစ်တိုင်းတင်းမြောက်ပါတာခဲ့တာမင်းရမဟာကီဝိနာနဲ့အိမ်မက်ပေးချင်ရရှိရရရတဲ့စကက်တော်ကိုပုပ်ပါတော်ပူစီပြီးတော့မဟာကီဝိနတ်မောင်နှမယုတ်ကိုရွှေဇဝါရေးသားစေခဲ့တာ
နရုတ်တွေရောထန်းစင်နဲ့ပုတ်ပပုတ်ခဲ့တယ်လို့မင်းကြီးရဲ့ကိုလို့တော်900ကိုလည်းနှမောင်းမအထင်အသိအနေနဲ့တပါးရေးစီလုပ်ခဲ့တယ်။မာဂရီနှမောင်းနှမရုတ်ထုမျက်နာကိုရွှေသားစစ်စစ်နဲ့သုံးလုံးစေခဲ့တာ။မြမမင်းအဆက်ဆက်နှစ်တိုင်းပုတ်ပမာဂရီနှက်ပွဲကိုခန်းနာစွာကျင်းပခဲ့ကြတာ။ဒီမျက်နှာတွေကိုလက်မခံလို့ရတယ်။မာဂရီနှက်ကိုတော့လက်မခံလို့မရဘူး။ဘာလို့လဲဆိုတော့မာဂရီနှက်ကမြမလူမျိုးတွေရဲ့မိယိုဖလာရိုးရာနဲ့ဖြစ်လို့ပဲ။ထားကြောင့်လဲမြမလူမျိုးရဲ့အိမ်တိုင်းအိမ်တိုင်းမှာအိမ်တွင်းနဲ့အုပ်ဆွဲတာပြုလုပ်ခဲ့တာရှေးတော့ကနဲ့တင်တဲ့အခါမှာတရိစံတွေရဲ့အသက်နဲ့ပူစောပါသားခဲ့တယ်။အိတ်တလီကိုဘင်းတော်လက်ထက်မှာအကြီးအကျယ်တားမြစ်ခဲ့လို့မဟာကီဝီနဲ့ကိုအသက်တွေနဲ့ရစ်ပူစောတယ်လို့ပါသားတလီကွယ်ပြောက်သွားခဲ့ရတာ။ပုတ်ပါတော့မှာနှစ်တိုင်းကျင်းပါတဲ့မဟာကီဝီနဲ့ပွဲသာအစဉ်အလာမပြတ်ကျင်းပါခဲ့ကြတာ။ဒါပေမဲ့အခုမျက်နှာပြူတွေမင်းမှုနေချိန်မှာပုတ်ပါတော့မှာရှိတဲ့မဟာကီဝီနဲ့ရုပ်တွေဟာမျက်နှာပြူတွေရဲ့ဖြက်စည်းဖြူပြက်တာခံရတယ်လို့နှစ်ပွဲလည်းမရှိတော့ပါဘူးတော့ဦးစားရဲ့စကားဆုံးတဲ့အခါမှာရွာသူရွာသားအပါပါမဟာကီဝီနဲ့အကြောင်းမှမျောပါပြီးတော့ငိုင်းတွေးသွားကြတယ်အမိုင်းရှင်းပြမှာပဲရွှေမျက်နှာနဲ့တော်ရပါတကားဆောင်နဲ့ဖြစ်တဲ့မဟာကီဝီနဲ့မောင်နှမရဲ့အကြောင်းသိရတော့တယ်ဒါနဲ့ကျုပ်တို့ကစတိဝဲဘယ်လိုလုပ်ရမလဲနှစ်ကပြောသွားပြီမလားရှင်းအောင်အာရုံပေးမယ်လို့ဒီတော့သူ့ဒါမေးကြည့်ပြီးတော့လို့ပြောပြီးအိတ်ခန်းနဲ့ပြန်ဝင်သွားလိုက်တယ်တကြီးနဲ့ရွာသားတွေကအတွေ့ကိုစီနဲ့နှက်စော်မိပန်ရဲ့အိမ်ကပြန်သွားကြတော့တယ်ထိုနေ့ညအာရုံတစ်ချိန်မှာတရွာလုံး6ချောင်းဝယ်အဖြစ်ပြက်ချီဖြစ်ပွားခဲ့တယ်တပုံးပုံးပြေးလာတဲ့အတန်ပလန်တွေကြားလိုက်ရတယ်ခြံရွှေထွက်ပြီးကြည့်လိုက်တဲ့အခါမှာရွာလန်းအတိုင်းပြေးလာတဲ့ရွာသားတဆူတွေ့လိုက်ရတယ်ဘာဖြစ်ပြန်ပြီလဲဘသူတွေလဲလို့တကြီးအမေးလိုက်တယ်ထိုအခါပြေးလာတဲ့လူတွေကကျုပ်တို့ပါတကြီးရွာတော်မကဖူးနေတော့ပါကျုပ်တို့ရိုးပြက်မှာခြောက်လွတ်လိုက်တယ်ဟဲ့အရင်နဲ့လည်းမုံနေပါလားနင်တို့မူးယူပြီးတော့တရားလုံးကြောက်အောင်ခြောက်နေရလားကြောက်အောင်ခြောက်တာကျုပ်တို့မဟုတ်ဘူးဟိုအစိမ်းဆုံးတွေကခြောက်နေရဗျကျုပ်တို့တစ်ဖွဲရွာမှာအရင်ဝိုင်းဖွဲ့ပြီးပြန်လာတာအခုတလုံးရိုးပြက်မှာကျန်းနေရနာမည်ကြည့်နေတော့တတိထားပြီးပြန်လာတာတင်ဆိုင်ကုန်းသားရောက်တော့မောင်ရတဲ့တွတ်ထိုးတယ်လို့ကြည်စံတယ်လို့ကြားလိုက်ရတာကျူတို့လည်းတရေ6တဲ့နေရာမှာမှလာခိုးတဲ့ရဲနဲ့အတွဲကိုဂုံပြည့်အနေနဲ့ချောင်းကြည့်ဖို့ဆုံးဖြတ်လိုက်ကြတာဒါကြောင့်အတန်ကြားတဲ့ချုံပုတ်တွေတိုးပြီးကြည့်လိုက်တော့ကြောပိတ်ထိုင်နေတဲ့စုံတွေကိုတွေ့လိုက်ရတာအဲ့အချိန်မှာပဲသူတို့ကလှေ့ကြည့်တာအဲ့မှာဘသူတွေမှတ်လဲမိနစ်တည်းမိဝင်နဲ့လူပြိုကြီးငဖဲဗျမဖြစ်ဘူးရွှေမျက်နှာတခင်မှအမြန်ဆုံးတောက်မရတော့မယ်ဟုတ်တယ်အကူဆုံးမိဝေနိုင်ငံဖေကို၆တဲ့တဲ့ရင်ဟိုးဟိုးကြော်နေပြီစပားပွဲစားရည်လဲရွာအဝယ်မစင်းရအောင်လန့်နေရစတိဝဲကိုအမြန်လောက်ရမှာမှန်တာဘောတော့၆လက်ရနဲ့အသက်ပါနှုတ်ရင်ခရရဲ့ရွာမှာအမွာမေးပြီးခဲ့တဲ့မကောင်းဆိုးဝါးကြီးထကြွားခဲ့တာရွာသူရသားတွေကတယောက်တစ်ပောက်ထင်ကျေးပေးတဲ့တွင်နဲ့ပေါ်လော်ရိုက်ကုန်တော့တယ်နောက်တနေ့မနေ့စစောမှာတော့နတ်စော်မိပန်နဲ့ဒေါ်ဦးစာတကြီးရဲ့အိမ်ကိုရောက်လာတယ်တို့ကိုအာယုံချပြပြီးတော့ဒါကြောင့်တကြီးတရားလုံးလူစုပြပါနှက်စော်မိပန်ရဲ့အပြောကြောင့်အိုင်မြတဲ့ကရွာကောင်အဖွဲ့ကိုတရားလုံးကိုပြိုဟစ်ခေါ်လေရွာကောင်အဖွဲ့ရဲ့ပြိုဟစ်တန်ကြောင့်မြေခဲတွင်းရွာသားတွေကတဖွဲဖွဲ့ရောက်လာခဲ့လူဆောင်တဲ့အခါမှာနှက်စော်မိပန်ကလူအုပ်ကြီးရဲ့အရှိမရက်ပြီးရွှေမျက်နှာတခင်မှာသူ့ကိုအာယုံချထားပြီးတော့ဒီနေ့ကပြတ္တရာရက်ဖြစ်တာကြောင့်ညနေနေဝင်တရော့အချိန်မှာစတေးဝဲတောင်းမှန်ပွဲကိုစရလိမ့်မယ်လို့ပြောတော့ရွာသားတွေကစတေးတာရောဘာလို့စတေးရမှာလဲနှက်စော်မိပန်ကမျက်နှာမတမရနဲ့စတေးရမှာတခြားမဟုတ်ဘူးလူစတေးရမှာလို့ပြောတော့ရွာသားတွေကဟင်ကနေဖြစ်သွားတယ်လို့အကြီးအကျယ်ပြတ်သွားကုန်တယ်အိုင်မြတဲ့ကရှင်ဘတ်ဖီရဲ့ဖယားဖယားကြောက်ဖို့ကောင်းလိုက်တာဘလူလူမျက်စတေးရမှာလဲလူတယောက်တော့တိတ်အောင်တတ်ဖို့ဆိုတာမလွဲကိစ္စပဲလို့အထိတ်တနဲ့ရေယူလိုက်တော့နှက်စော်မိပန်ကစတေးခံရမှာတခြားသူမဟုတ်ပါဘူးနှက်စော်မိပန်ဆိုတဲ့ကျုပ်ကိုယ်တိုင်ပါပဲလူအားလုံးရဲ့တပြိုင်နက်တည်းဟာကနေရေယူတန်ကြီးထွက်ပေါ်လာတယ်နှက်စော်မိပန်ကအားလုံးရဲ့မျက်နှာတွေဝီချင်ရဲ့မြေခဲရင်းတွေ့ရလို့အတွက်ကျုပ်ရဲ့အသက်ကိုစတေးရတာကြည်နက်ပါတယ်စိတ်မကောင်းမဖြစ်ပါနဲ့အားလုံးပဲစတေးဘွဲအတွက်ကတော့ဘွဲကိုပွဲပြင်စင်တာပါမောင်စားပြောရနဲ့ရွာထိတ်ကတပင်းနိုင်နဲ့ချုံးမှာပြန်ဆုံတာဘောလို့ပြောပြီးလေးကန်နဲ့ခြေလန်းနဲ့
ထွက်ခွာသွားတော့တယ်ဘလူးစတီးခံရမှာလဲထိုနေ့နေဝင်တယောက်အချင်းမြေခဲရင်းရွာသားတွေကမျက်နှာမတမယာလီးလန်နဲ့ခြေလန်နဲ့ရွာထိတ်ကိုထွက်လာတယ်သူတို့အားလုံးနဲ့ဆော်ရီတို့ဟာယူကျုံးမရဖြစ်စိတ်နဲ့စကားမပြောနိုင်ရွာထိတ်ရှိတပင်နိုင်နှကုန်းစီရောက်တဲ့အခါမှာအဝိုင်အောင်နှဝစ်စုံနဲ့နှက်စော်ယူတွေ့လိုက်ရတယ်နှက်စော်မိပန်ကရွာသားရဲ့ယူလာတဲ့ပွဲကူပွဲကိုနှကုန်းရှိနေရာချပြင်းတော့အမွေးနဲ့သားတွေထုံညိလိုက်တယ်အာမြတ်တင်တဲ့ရွာသားတွေကမျက်ရည်ရွေးဝဲနေတဲ့မျက်ဝန်းတွေနဲ့နှက်စော်မိပန်ကိုကြည့်နေကြတယ်နှက်စော်မိပန်ကနှကုန်းရှိချထားတဲ့တူတာအခေါင်းတစ်ခုလက်ညှိုးထိုးရင်ကျုပ်အခေါင်းနဲ့ဝင်ရတော့မယ်ကျုပ်အခေါင်းနဲ့ရောက်သွားတာနဲ့ရွာကောင်အဖွဲ့ကအခေါင်းအဖုံးအုပ်ပြီးတန်ရိုက်ပေးရမယ်ပြီးရင်ဟိုမှာကျုပ်ကိုယ်တိုင်တူထားတဲ့မြေချင်းနဲ့ချပေးရမယ်ပြီးရဲ့အခါမှာရွာသူရွာသားတွေအားလုံးတယောက်တစ်လက်နဲ့မြေချင်းနဲ့မြေဖုတ်ပေးရမယ်မြေဖုတ်တဲ့အခါမှာရွှေမျက်နှာတခင်မရဲ့အပြစ်တော်ကလွတ်မြောက်ပါစေလို့ဆုတောင်းရမယ်အဲ့လိုပြောလိုက်တဲ့အခါမှာရွာသူအချို့ကမိပန်အတွက်စိတ်မကောင်းဖြစ်သွားပြီးတော့မျက်ရည်တွေကျသွားရတယ်နှစ်ဆော်မိပန်ကနေကွယ်ခြင်းကိုစောင့်ပြီးတော့အမောင်တို့ကြည့်ဆူတာနဲ့တက်သားကောင်းနဲ့လှဲအိတ်လိုက်တယ်ရွာကောင်းအဖွဲ့ကတုံရင်နဲ့လက်အစုံနဲ့အခေါင်းပေါ်မလိုက်ပြီးတော့အခေါင်းပေါ်အုပ်လိုက်ကြတယ်အဲ့ဒီအချိန်မှာဝမ်းပန်တဲ့နယ်ရှိုင်းငူတန်တွေပေါ်ထွက်လာတယ်အမြတ်တင်ကိုရိုင်းမျက်ရည်စာကိုအင်းကြီးစာနဲ့ဆွဲတုံနေရတယ်ဒေါ်ဦးစာတယောက်ကတော့နှကုံးရဲ့မလန်းမကတ်မှာရက်ရင်ရီဝဲရဲ့မျက်လုံးအစုံနဲ့ငြီးကြည့်နေရှာတယ်အခေါင်းကိုတန်းရိုက်ပြီးတော့ညီချင်းနဲ့ထဲ့ချိန်မှာတော့ငူကျွေးတန်တွေကကျဲလောင်လာတယ်ပြီးရဲ့အခါမှာတော့သူတို့အားလုံးမရွှင်တဲ့နှလုံးတုံရင်နဲ့လက်အစုံနဲ့ကျင်းုံမြေဖူးလိုက်ကြတယ်တုံရင်အကွယ်နေရဲ့ရွှေမျက်နှာတခင်မရဲ့အပြစ်တော်ကလွတ်ပါစေဆိုတဲ့အတန်တွေကနှကုံးတဝိုက်ပဲ့တင်ထတ်သွားတော့တယ်။နှက်စော်မိပန်တည်ပြီလား။နှက်စော်မိပန်တွေကရွှေမျက်နှာတခင်မရဲ့အပြစ်တော်ကလွတ်မြောက်ဖို့အဆုံးစီရင်သွားတဲ့ဖြစ်ရပ်ကမြေခဲတွင်းရွာသားတွေအတွက်ပြောမဆုံးနိုင်အောင်ဖြစ်သွားကြတယ်။နှက်စော်ရဲ့အတွက်ရင်တုမနာစိတ်နဲ့အတူရွှေမျက်နှာတခင်မရဲ့အပြစ်တန်ကလွတ်မြောက်သွားပြီဆိုတဲ့စိတ်ကရွာသားတွေအားလုံးတော့ကတစ်ဖက်စိတ်ပူပါမှုတစ်ဖက်ကိုခံစားနေရတာသူတို့အားလုံးမိနစ်တည်းမိဝေနဲ့လူပြိုးကြီးငဖဲ့တို့အကြီးအကျယ်၆လန့်နေရဲ့ရူပြက်ကြီးကိုနေညမရွေးရရဲဖြက်ရဲနိုင်ကြလို့ရွာမှာမကောင်းတဲ့ထက်မရှိတော့ဘူးဆိုရအသိစိတ်ကြောင့်ခြောက်ခြားစိတ်တွေကင်းစင်သွားကြတယ်စတေးပွဲအပြီးသုံးရမြောက်နေမှာတော့တရွာလုံးစိတ်လှုပ်ရှားစေမဲ့အရာတစ်ခုကြုံလိုက်ရတယ်ထိုနေ့ကဥပုပ်ရက်ဖြစ်တာကြောင့်အိုင်မြတင်တဲ့ရွာသားတွေကရွာဦးစရာတော်စီမှာသီလာတောင်ခံမှုအုပ်စုလိုက်ထွက်ခဲ့ကြတယ်။ရှေဆုံးကဥဆောင်မီသွားနေတဲ့ရွာသားတယောက်ကမျက်နှာချင်းဆိုင်ရာရှောက်လာလို့စိတ်စိတ်ကြည့်ရင်အောင်မလီပြားလို့អော်ရင်အနောက်လှည့်ပြေးထွက်သွားတယ်။ဘိုင်းမော်ဘိုင်းမော်ဘာဖြစ်တာလဲ။ဘာလဲပိုးကောင်တွေ့လို့လား။ရွာသူတွေကလူအုပ်ထရာဖျက်ပြေးဖို့ပြင်နေရွာသူကြီးဝိုင်းဆွဲရင်အထိတ်တလန့်မေးလိုက်ကြတယ်။ရွာသားကြီးကကြောက်လန့်တကြအမှုရနဲ့နောက်ပြန်လည်ညှို့ထိုးရင်ဟိုမာလာနေပြီလာနေပြီလို့ကတုံကင်ပြောလိုက်တဲ့အခါမှာအားလုံးရဲ့အကြည့်ကထိုနေရာကိုရောက်သွားတယ်ထို့အခါရွာလန်းအတိုင်းလျှောက်လာတဲ့အဝိုင်အောင်နှုတ်ဝတ်စုံနဲ့လူတယောက်ကိုမြင်လိုက်ကြတယ်ရွာသားတွေအားလုံးဟာကနေဖြစ်သွားပြီးတော့ပြန်တူရေရွတ်လိုက်တယ်ထိုလူကသူတို့နာကိုလျှောက်လန်းလာပြီဟုတ်ပါတယ်ကျုံမိပန်မှာတိတ်အံ့ဩသွားလာလို့မီတော့သူတို့အားလုံးအောင်မြင်သက်သွားကြတယ်အဲ့ဒီအချိန်မှာပဲတကယ်တော့ဓာရီအားလုံးဟာကျုပ်ရဲ့အစီအမံပါပဲမြေခရင်းရွာသားတွေရဲ့ရှင်ထဲမှာကိန်းအောင်ရဲ့ခြောက်ခြားစိတ်အဆွဲကိုချုပ်ဖို့စီစဉ်လိုက်ရတာဆိုတဲ့အတန်ကိုကြားလိုက်ရတယ်နောက်ကျောစီကထွက်ပေါ်လာတဲ့အတန်ကြောင့်ရွာသားအားလုံးပြန်တူလှည့်ကြည့်မိတဲ့အခါမှာဒေါ်ဦးစာကိုတွေ့လိုက်ရတယ်ဒေါ်ဦးစာကနှက်စော်မိပန်ရှိရာရှောက်သွားရင်လူတွေဟာတမယိုးကြမဟုတ်တဲ့လူသိမှုတွေကိုထိတ်လန့်ကြတယ်ခြောက်ချကြတယ်လူတယောက်ယောဂပြနဲ့သိလို့ကြောက်လန့်တာထက်မမျော်လင့်ပဲရုတ်တရက်သိဆုံးမှုမျိုးနဲ့အများပြောကြတဲ့အစိမ့်သေးဆိုသိခြင်းမျိုးနဲ့ကြုံရင်ပို့ပြီးတော့ထိတ်လန့်ခြောက်ချတတ်ကြတယ်ဒီရွာမှာမိနစ်တည်းတယောက်သိဆုံးခဲ့တယ်ပြီးတော့အဲ့မိနစ်တည်းကိုအရင်ကနေကြိတ်ပို့ခဲ့တဲ့လူပြိုးကြီးတယောက်ကလည်းရုတ်တရက်သိဆုံးခဲ့တယ်သူတို့နှစ်ယောက်ခြောက်လန့်ပါတယ်ဆိုတဲ့စကားတွေကိုပြောခဲ့တဲ့လူကဖျားမကြိုက်တဲ့တေးတရက်ကိုတောက်စားဆုံးမဲ့တဲ့လူတွေမူးရင်နေတဲ့လူတယောက်ဟာစိတ်အာရုံထွေးပြားတတ်ပါတယ်အမှုသမားတွေပြောတဲ့စကားတွေကြောင့်ပဲတရွာလုံးခြောက်ကြခဲ့ရတာဒါကြောင့်
ကျိုးကရွှေမျက်နှာတခင်မှာဖန်တီးပြီးလူစတဲ့ရမယ့်အစီအစဉ်ကိုဆွဲခဲ့ရတာအခုချိန်မှာရွာသားအားလုံးရင်ထဲမှာရွှေမျက်နှာတခင်မှာရဲ့တောင်းဆိုမှုပြုလုပ်ပြီးတဲ့အတွက်မကောင်းစွာကြောက်လန့်စိတ်ဆိုတာမရှိတော့ဘူးမလားအတိအကတော့လူတွေရဲ့စိတ်ပါပဲစိတ်ဟာကောင်းခြင်းဆိုးခြင်းကြောက်လန့်ခြင်းရဲရင်ခြင်းအရာအားလုံးဖန်တီးနိုင်ပါတယ်လို့ပြောလိုက်တဲ့အခါမှာအိုင်မြတင်တဲ့ရွာသားတွေကဒါဆိုနတ်ဆောင်မိပန်ကဘလို့လုတ်ပြီးတော့အခောင်းထဲပြန်ထွက်လာတယ်။အခောင်းတန်ရိုက်ပြီးမှမြေကြီးနဲ့ထိတ်ခဲ့တာပဲလို့မေးလိုက်ကြတယ်။နတ်ဆောင်မိပန်ကလူအားလုံးရွာထိပ်ဖက်ခေါ်ဆောင်သွားတယ်။တပင်နိုင်နှကုန်းရှိရောက်တော့သူ့မြေမြုပ်ခဲ့တဲ့အခါပြန်တူးဖို့ခိုင်းတယ်။ရွာကောင်အဖွဲ့မြေကြီးနဲ့အခောင်းဆက်ပြီးတဲ့အခါမှာအခောင်းထဲကိုတိတ်ချကြည့်တာပါ။အခောင်းရဲ့ဘေးဘက်ပြင်ချက်ကိုတကားလိုဖွင့်လို့ရကျုပ်ရဲ့အဖွဲ့စီမံပေးထားပါတယ်။ဒီတိုင်းကျရင်တော့အခောင်းပါပဲ။ဟုတ်လို့လက်နဲ့တွန်းဖွင့်လိုက်ရင်တော့တကားလို့ပွင့်သွားပါတယ်။ကဲမြေကြီးနဲ့ကိုကြည့်ကြပါဦးလို့ပြောပြီးမြေကြီးဘေးကိုလျှောက်သွားတယ်။နတ်ဆောင်မိပန်ကမြေပေါ်တူထောက်ထားရင်မြေကြီးဘေးကိုဖိရှားလိုက်တယ်။အဲ့ဒီအခါမှာပြင်ချက်ကြီးတစ်ချက်ကိုတွေ့ရပြန်တယ်။သူကပြင်ချက်ကြီးကိုတွန်းရွှေ့လိုက်တဲ့အခါမှာပြင်ချက်အောက်ကမြေကြီးတစ်ချက်ကိုတွေ့လိုက်ရတယ်။ကဲဒီလောက်ဆိုရင်ကျုပ်အခောင်းထဲကဘယ်လိုထွက်ပြီးအပြုံဘယ်လိုရောက်လာလဲဆိုတာအားလုံးသိကြမှာပါ။နတ်ဆောင်မိပန်ရဲ့အပြောကြောင့်ရွာသားတွေဟာကျင်းနေစင်ကြည့်ကြရင်လမ်းဆက်တော့လှိုင်းကူလိုဖောက်ထားတာ哦နတ်ဆောင်ရဲ့ညာတဲပြေးပါလားကျိုးတို့ပြဒီလိုမျိုးတခါမှမတွေးမိပါဘူးဗျာ။ဝိုင်းပြောကြတယ်။နတ်ဆောင်မိပန်ကတော့ဦးစားရဲ့လက်ကိုကင်ဆွဲရင်ကျိုးရဲ့အုံနောက်ကလို့မဟုတ်ပါဘူး။ကျိုးရဲ့အဖွာစနေကျိုးတော်ဦးစားရဲ့အကြံဉာဏ်တွေကြီးပါပဲလို့ပြောတော့တော်ဦးစားတကယ်တော့ကျုပ်ဟာကျုပ်တို့မျက်လဲတမာတွေတုံးနဲ့မော်တစ်တာနေကိုတုံးပြီးအခုလိုစီစဉ်ခဲ့တာပါကျုပ်ရဲ့စေတနာပရိယေကိုရွာသားတွေအနေနဲ့နားလည်ခွင့်လို့ပေးဖို့တောင်းဆိုပါရစေရွာသားတွေကထော်ဦးစားကိုအပြုံးနဲ့ငေးဆိုင်ကြည့်နေကြတယ်နားလည်ပါပြီဗျာကျုပ်တို့စိတ်ထဲမှာရွှေမျက်နှာတခင်မအောင်စတေးပွဲပြီးမှရွာမှာ၆လနဲ့ရဲ့မကောင်းဆိုးဝါးတွေရဲ့ပေးရလွတ်မဲဆွယ်အသည့်နတ်ဆော်ရင်သူ့ကိုယ်သူစတီးခံခဲ့တဲ့အတွက်ကျုပ်တို့ယူကျုံးမရဖြစ်ကြပေမဲ့ရွှေမျက်နှာတခင်မတရွာလုံးအပြစ်ကခွင်လွှတ်လိုက်ပြီးဆိုရအသည့်ဒါရီအားလုံးဟာအဓိကကျုပ်တို့ရဲ့စိတ်ကြောင့်ပဲဆိုတာကောင်းကောင်းကြီးနားလည်သွားပါပြီတော့ဦးစားကျုပ်တို့ရဲ့ယုံကြည်ကိုးကွယ်မှုနဲ့ကျုပ်တို့ရင်ထဲခြောက်ချစေကိုပြန်ပြီးကုစားပေးခဲ့တာပါဒီအတွက်ရွာသားအားလုံးရဲ့ကုစားကျုပ်ကပဲကျေးဇူးတင်စကားပြောပါရစေဖိုးဦးတယောက်ရဲ့စကားကိုရွာသားအားလုံးပြိုင်တူထောက်ခံလိုက်ကြတယ်။အမြတ်တင်ကဒေါ်ဦးဆောင်ငေးဆိုင်ကြည့်ရင်ကျုံမဖြည့်ရှင်းခိုင်းတဲ့အကြောင်းအရာတွေကိုဖြည့်ရှင်းပေးခဲ့တဲ့အတွက်ရွာသားတွေရဲ့ရင်ထဲက၆ချားစိတ်ကိုပြအောင်လုပ်ပေးတဲ့အတွက်ဘယ်တော့မှမမိပါဘူးအမိုင်။ပြောမပြနိုင်လားကျေးဇူးတင်မိပါတယ်လို့အလေးအနက်ပြောလိုက်တယ်။အဲ့နောက်မှာတော့ဒေါ်ဦးဆောင်ညီကလေးရွာသားတွေကိုနှုတ်ဆက်ပြီးတော့ကြောခံလိုက်တယ်။ညီကလေးရွာထွက်ခွာမဲ့သူမရဲ့ခြေလန်းတွေဟာပေါ်ပါနေသလိုရွာသားတွေရဲ့အပြုံးမျက်နာတွေကတော့သူမမျက်ဝန်းနဲ့စွဲထွင်နေလျက်ဒီနေ့ညမှာပြပြပေးသွားတဲ့ရွှေမျက်နှာတခင်မဆွေဇလန်းလေးရဲ့စသိန်းပါအောင်နားဆင်ပေးကြတဲ့ပရိသတ်တယောက်ချင်းစုကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်